ထူးခြားပါတယ်ဒီနေ့ကတော့တော်တော်များများလဲအေးပေါ့ဟိုမဆုံးသေးဒီကြံမှာဆိုတော့ကလေးနှစ်ယောက်မွေးပြီးအဲ့လိုမျိုးကလေးဘိုက်ကြီးရလွယ်လို့ဒီကြံခါမှမနာဘူးလေဒီနေ့တော့အေးစေနာမယ်ဆိုတော့ဒါလည်းတမျိုးကောင်းပါတယ်ဒါအားလုံးအတွက်အရေးကြီးအချမ်းမကြီးပဲလေမဆုံးသေးစုတောင်းပေးရတော့ဟိုဒီယောဂါကာကွယ်ဆေးတွေ့တဲ့အထိမနိုင်ငံပေါ်မကျက်ရောက်ပါစေနဲ့လို့ပဲစုတောင်းပေးပါတယ်ပြီးတော့မဆု
တန်ခံစားနေရတဲ့ဟိုဟာကလေးတငယ်တွေမိခင်တွေကိုအကူအညီပေးဖို့ရှိပါတယ်အဲ့ဒါလေးလှူဆောင်ပါတယ်ကိုယ်တိုင်ကတော့သွားဖို့အချိန်နေဟိုလမ်းကြောင်းတွေပါကောင်းတော့သွားဖို့စီစဉ်ရှိရယ်ဒါပေမဲ့အခုကလည်းဟိုမန္တလေးမင်းတို့ဘာလို့ကားကိတ်ကနေပေါ့နော်သူတို့နေရာရောက်ကိုပို့ဖို့အလူပေးတဲ့လူတွေများရှိရောဟိုဌာနဆိုင်ရာတာဝန်ရှိတဲ့သူတွေနဲ့ပဲဆက်သွယ်ပြီးတော့လုပ်သွားမှာပါအဲမဆုံသင်းတို့ကလုပ်တဲ့ဟာတော့ Dingdi Organization ပေါ့နော်သူကတော့မဆုံသင်းတို့အဓိကတာဂတ်ထားတော့ချင်းမိနယ်မှာရှိရယ်ကလေးတငယ်တွေပြီးတော့မိခင်တွေကိုအဓိကထားရယ်ပေါ့နော်အဲပြီးတော့ရေရရှိရေးတွေပါတယ်ဒါမျိုးအကူအညီပေးရယ်ဆိုတော့အခုကျတော့အရေးပေါ်ပေါ့နော်ဒီဟာကျတော့အရေးပေါ်တကယ်ဒုက္ခရောက်တဲ့စစ်ဘေးနဲ့ခံစားနေရတဲ့သူတွေတော့အရေးပေါ်လိုအပ်တဲ့ဟာဆိုတော့ဒီဘက်ကိုလည်းဆက်ပြီးအကူအညီပေးမှာပေါ့အဲအဓိကစနစ်တကျအကူအညီဖြစ်တာတော့ဒီနှစ်နှစ်လောက်ပဲရှိသေးရယ်ပေါ့နော်မဆုံသင်းတို့ Dingdi Organization ဆိုပြီးတော့အဖွဲ့အစည်းရှိပါတယ်ဆုံသင်းတို့အမျိုးသမီးတွေကြီးပဲပေါ့နော်ပြီးတော့အဲ့ဒီကနေမှစနစ်တကျဥပမာဆုံသင်းတို့ကူညီပြီးသွားတာကတော့ဟိုဟာ disciple တွေပေါ့နော်အတန်ဆွမ်းနေအတွက်ဟိုဟာ wheelchair တွေပြီးတော့အလှူရှင်တွေကပေးအပ်တဲ့ဟာတွေကိုမဆုံသင်းတို့ကိုယ်တိုင်ကိုယ်ရသွားပြီးတော့တကယ်ဖြစ်တဲ့နေရာတွေတကယ်လိုအပ်တဲ့သူတွေအစီကိုသွားပြီးပို့ဆောင်ပေးရတာမျိုးတွေလုပ်ပါတယ်ပြီးတော့ရှိမရသေးတဲ့ရွာတွေတော်တော်များများရှိရဲပြီးတော့တချို့ကျတော့ចောင်းရှိရဲဒါပေမဲ့ဆ iam တွေအတွက်နေစရာအိမ်မရှိဘူးဒီဟာမျိုးတွေကိုလည်းမဆုံသေးလို့လူပေးနေပါတယ်ဟိုနောက်ပိုင်းလည်းပဲဒါအများတမ်းပဲတော့ဟုတ်ဩနောက်ပိုင်းလည်းဒါတက်နိုင်တာလို့တော့ပို့ရှိရဲကိုကတော့ဟိုအဲလူအားစိုက်တာပိုများတာပေါ့လူအားကိုကိုတက်နိုင်တဲ့လောက်အတိုင်းတာလည်းစိုက်ပေးရဲပြီးတော့လူရန်ကျင်တဲ့လူတွေစီရဟာကိုလည်းမဆုံသေးလို့အဲ့ဒီကိုလူပေးရဲဟုတ်တစင်ပို့ပေးပါအားဒါတော့ဟိုတကယ်တကယ်ပြောရမဆိုရင်ကိုအတွက်ပဲအရေးမကြီးဘူးလေဒါတကဘာလုံးနဲ့ဆိုင်တဲ့ကိစ္စဆိုတော့ဒါတော့မကုနေကိုနိုင်ငံမှာတော့မှဒါပေါ့ပေါ့ဆော့ဆော့နေကြသေးရဲ့ပြောရမယ်တကယ်ဆိုရင်ဒီချိန်မှာတော့အရန်ကိုကြောက်တင်နေပြီဟိုတကဘာလုံးဖြစ်နေရဆိုတော့ကိုတယောက်တည်းအတွက်ကိုကွက်ပြီးတော့ဟိုဟာအရေးမကြီးဘူးအားလုံးနဲ့ဆိုင်တဲ့ကျမ်းမာရေးဆိုတော့ဒါနားလည်ပြီးလို့ရပါတယ်ပဲဒီလိုပါပဲအဲ့တော့ဒီနေ့ကတော့မိသားစုနဲ့ပဲမိသားစုနဲ့အချိန်ကုန်ပဲအဲတကယ်လို့များချိန်ရတယ်ဆိုတော့စုံသင်းချင်းတော်ဝင်တွားရင်တွားဖြစ်မယ်ဟုတ်ကြံရွေးပဲကြံရွေးပဲဟုတ်ကြံပြီးတော့ plan တော့မဆုံသင်းတို့အာ overseas တွေပေါ့နော် modern ဆိုတော့ overseas ကတော့ Australia ကိုဖိုးကတော့နဲ့သွားဖို့ရှိတယ်ဒါပေမဲ့လို့အခုကအကုန်လုံးကအဲဒီယောဂါကြောင့်ဒီလိုဖြစ်နေရဆိုတော့ဘာမှပြောလို့မရသေးဘူးလုံးဖြစ်မှာမလုံးဖြစ်ကြအောင်လားဆိုတော့ season ထားတာတော့ကြာပါပြီကြံနီးရဲ့ချိန်မှာကြံစုတောင်းထက်စားလို့ရှိရင်ဒီခုအဲ covid နဲ့ပတ်သက်ပြီးရောပြည်သက်ကြီးအားလုံးလဲကိုကကိုဂယူဆိုင်ကြပါစနစ်တကျဂယူဆိုင်ကြပါပေါ်ဆကြပါနဲ့ကိုကျမကြီးကိုဂယူဆိုင်ကြပါလို့ပဲမှာကျင်ပါတယ်ကျေးဇူးများတင်ပါတယ်